ကဘာတော်ဝင်းမှာစိတ်ဝင်စားဝေးရကောင်းတဲ့အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကဘာပေါ်မှာလာတာအကောင်းဆုံးအလုတ်ကင်ဆယ်မျိုးအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမစတင်ပြီးကျွန်တော်ရဲ့ channel လေးကို Facebook ကနေကြည့် like and follow YouTube ကနေကြည့် like and subscribe လုပ်ခဲ့ပြီးကြပါတောင်းဆိုအပ်ပါတယ်ခင်ဗျာကြည့်ဒါဆိုလို့ချင်းစလိုက်ကြအောင်ပါနံပါတ်10 web developerဝက်ဒီဗလော့ပါဆိုတာကတော့ website တွေကိုတည်ထောင်တဲ့သူတွေပုံမူကောင်းမွန်ပြုပြင်ထိန်းသိမ်းတဲ့သူတွေဖြစ်ပါတယ် website ဆိုတာကတော့ဥပမာ www.facebook.com တို့ www.google.com တို့ကိုဆိုလိုခြင်းဖြစ်ပါတယ်သူတို့ရဲ့ဝင်ငွေကတော့တစ်နှစ်ကိုဒေါ်လာ9,900ဖြစ်ပြီးတော့မြန်မာငွေနဲ့ဆိုရင်3,900ကျော်ဖြစ်ပါတယ်တစ်လကိုမြန်မာငွေ3,220လောက်ရရှိတဲ့သူတွေဖြစ်ပါတယ်နံပါတ်၉ project manager project manager ဆိုတာကတော့ကုမ္ပဏီတွေရဲ့အတိအတော် project တွေကိုအောင်မြင်အောင်ဦးဆောင်လည်ညွှန်လုပ်ကံရတဲ့သူတွေဖြစ်ပါတယ်ကုမ္ပဏီကြီးထောင်းလာဖို့အောင်မြင်မှုတွေရဖို့ဦးဆောင်လုပ်ကံရသူတွေဖြစ်ပါတယ်သူတို့ရဲ့ဝင်ငွေကတော့တစ်နှစ်ကိုဒေါ်လာ8,500ဝန်းကျင်ဖြစ်ပါတယ်မြန်မာငွေ3,300ဝန်းကျင်ဖြစ်ပါတယ်ခင်ဗျာတလားကိုမြန်မာငွေ3,250ဝန်းကျင်ရရှိကြပါတယ်နံပါတ်၈ ID system managerID system manager ဆိုတာကတော့ကုမ္ပဏီရဲ့ဤပညာအချက်လက်တွေကိုလုံလုံရေးဖွံ့ဖြိုးတိုးတက်ရေးဤပညာအသစ်တွေကိုတီထွန်ဖန်တီးကြသူတွေဖြစ်ပါတယ်။သူတို့ရဲ့ဝင်ငွေကတော့တစ်နှစ်ကိုဒေါ်လာ8,900ဖြစ်ပြီးတော့မြန်မာငွေနဲ့ဆိုရင်3,300ကျော်ဖြစ်ပါတယ်။ဒလာကိုမြန်မာငွေ3,250ကျော်ဖြစ်ပါတယ်။ညာနံပါတ်9 data scientist data scientist တွေရဲ့အဓိကအလုပ်ကတော့မတူညီတဲ့ရင်းမြစ်တွေစီးမှအချက်လက်များကိုစုဆောင်းပြီးစီးပွားရေးစိန်ခေါ်မှုများကိုဖြည့်ရှင်းရန်အတွက်မဟာဗျူဟာတွေရေးဆွဲကြတဲ့သူတွေဖြစ်ပါတယ်။သူတို့ရဲ့ဝင်ငွေကတော့တစ်နှစ်ကိုဒေါ်လာ9,600ကျော်ဖြစ်ပြီးတော့မြန်မာငွေ3,300ကျော်ဖြစ်ပါတယ်။ဒလာကိုမြန်မာငွေ380လောက်ရကြတဲ့သူတွေဖြစ်ပါတယ်။နံပါတ်6 Investment Banker Investment Banker ဆိုသူတွေကတော့ဗန်နီမှာပုဂ္ဂလိကအစုစည်းရအယောင်ဝယ်တွေကိုကန်တွယ်ဖြည့်ရှင်းပေးရတဲ့ငွေကြေးနဲ့ပတ်သက်သော Professional များပဲဖြစ်ပါတယ်။သူတို့ရဲ့တနည်းဝင်ငွေကတော့အမေရိကန်ဒေါ်လာ3,000ဖြစ်ပြီးတော့မြန်မာငွေ3,350ကျော်ဖြစ်ပါတယ်။ဒလာကိုမြန်မာငွေ3,290ကျော်လောက်ဖြစ်ပါတယ်ခင်ဗျာ။နံပါတ်5 Corporate Lawyer ကုမ္ပဏီများနဲ့အဖွဲ့အစည်းအသီးသီးအတွက်တရားဝင်စီးပွားရေးအကြံပေးဥပဒေပညာရှင်များပဲဖြစ်ကြပါတယ်။သူတို့ရဲ့ဝင်ငွေကတော့တနည်းကိုအမေရိကန်ဒေါ်လာ3,100ဝန်းကျင်ရှိကြပါတယ်။မြန်မာငွေနဲ့ဆိုရင်3,300ကျော်ဖြစ်ပါတယ်။ဒလာကိုမြန်မာငွေ3,310ကျော်တော့ဖြစ်ပါတယ်ခင်ဗျာ။နံပါတ်၄ Senior Software Engineer Software Engineer တွေရဲ့အဓိကလှုပ်ကတော့ Software အသစ်တွေ၊နည်းပညာအသစ်တွေကိုသူးသီးသနားလုပ်ပြီး Design Board တိစောက်ကြတဲ့သူတွေဖြစ်ပါတယ်။သူတို့ရဲ့ဝင်ငွေကတော့ American Dollar 3,200ကျော်ဖြစ်ပါတယ်။မြန်မာငွေ3,200ကျော်ဖြစ်ပြီးတော့ဒေါ်လာကိုမြန်မာငွေ3,350ကျော်ဖြစ်ပါတယ်ခင်ဗျာ။နံပါတ်၃ CEOကုမ္ပဏီရဲ့အမြင့်ဆုံးလာလာရတဲ့သူတွေဟာ CEO တွေဖြစ်ကြပါတယ်။သူတို့ရဲ့အဓိကတာဝန်ကတော့ကုမ္ပဏီလိုက်ကွဲပြားပြီးတော့ရေဝရာအားဖြင့်ကုမ္ပဏီကြီးထွားအောင်မြင်မှုမဟာဗျူဟာတွေနည်းဗျူဟာတွေကိုချမှတ်ရတဲ့သူတွေပဲဖြစ်ပါတယ်။သူတို့ရဲ့ဝင်ငွေကတော့တစ်နှစ်ကိုအမေရိကန်ဒေါ်လာ3,150,000ကျော်မြန်မာငွေနဲ့ဆိုလို့ရှိရင်3,940,000ကျော်ဖြစ်ပါတယ်ခင်ဗျာ။ဒါလောက်ကိုမြန်မာငွေ3,450,000ကျော်လောက်ရရှိတဲ့သူတွေဖြစ်ပါတယ်။နံပါတ်1 Internet of the IoT ArchitectIoT engineer ဆိုတာကတော့ကျွန်ုပ်တို့အတွက်ဤပညာတွေကိုအစ်စ်မြင့်တင်ရန်စက်ပစ္စည်းချိတ်ဆက်မှုတွေကိုစီမံခန့်ခွဲတဲ့သူတွေဖြစ်ပါတယ်။ sensor များနဲ့ software update များကိုတို့အလုပ်လုပ်ပေးကြရပါတယ်။အဓိကကတော့ software ရေးသားသည့် engineer များဖြစ်ပါတယ်။သူတို့ရဲ့ငွေကတော့ဒေါ်လာကိုဒေါ်လာ38,600ကျော်လောက်ဖြစ်ပါတယ်ခင်ဗျာ။မြန်မာငွေနဲ့ဆိုလို့ချင်း36,500ကျော်လောက်ဖြစ်ပါတယ်။ဒေါ်လာကိုမြန်မာငွေ3,920လောက်ရရှိပါတယ်ခင်ဗျာ။နံပါတ်1 general sergeant ခွဲစိတ်ဆရာဝန်များခွဲစိတ်ဆရာဝန်များကတော့လူအသက်များစွာကိုခွဲစိတ်ကုသကယ်တင်ပေးရတဲ့အလုပ်ပဲဖြစ်ပါတယ်။သူတို့ရဲ့ဝင်ငွေကတော့တစ်နှစ်ကိုအမေရိကန်ဒေါ်လာ2,900ဒေါ်လာရရှိပါတယ်။မြန်မာငွေနဲ့ဆိုလို့ရှိရင်3,100ဒေါ်လာရရှိပါတယ်ခင်ဗျာ။ဒလာကိုမြန်မာငွေ3,850ဒေါ်လာအောက်ထိရရှိကြပါတယ်။ဒီလောက်ကလက်စားတွေကတော့အမေရိကန်၊ဥရောပတို့လိုကွန်ပျူတာနိုင်ငံတွေမှာရရှိကြတဲ့လောက်ခလက်စားတွေပဲဖြစ်ပါတယ်။ကုမ္ပဏီအကြီးအငယ်ပေါ်မူတည်ပြီးတော့လက်စားအနေများကိုယ်ပြန်မှုတွေလည်းရှိနေပါတယ်ခင်ဗျာကဘာပေါ်မှာအဓိကအကောင်းဆုံးအလုပ်ကိုင်းတွေကတော့ ID နည်းပညာမန်နေဂျာဘဏ်ကာတွေဥပဒေပညာရှင်တွေအင်ဂျင်နီယာတွေဆရာဝန်တွေပဲဖြစ်ကြပါတယ်ခင်ဗျာ
အဆုံးထိနောက်ထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။